အားလုံးပဲမင်္ဂလာပါဝေယူဖူးဘလော့ချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဝေယူရာစကားကလာတာဟင်ချန်နယ်လေးကိုမျှဝေပေးပါမယ်ဒီပရိုလင်းမစတဲ့ကမှာဝေယူရာဝေယူဖူးဘလော့ချန်နယ်လေးကိုလိုက်ဆက်ခိုင်းနေထားပြီးပို့တောင်းဆိုချင်ပါတယ် ပထမအဦးဆုံးကြက်သားကိုစေထားပေးရပါမယ်ဝီရကြက်သားကိုနှစ်ဆင့်ကကြက်သားအသုံးပြုထားပါတယ်ပြီးရင်ဘူးတီးကိုလီထားပေးရပါမယ်ချင်းကြက်သွင်ပြူနဲ့ကြက်သွင်နီတို့ကိုလည်းအစင်သင်ထောင်းပေးထားရပါမယ်ပြီးရင်ငရုတ်သီးစိမ်းကိုနှစ်ချမ်းဖြစ်အောင်လီထားပေးပါတဲမဲ့အိုးရဲကိုဝီရကြက်သားကိုအရင်ဆုံးထည့်ပေးပါတယ်ပြီးရင်စားလက်ဖက်ရည်သွင်းတစ်သွင်းခန့်ထည့်ပေးပါမယ် အချုံမောင်းအနှိုင်းငယ်ထည့်ပေးပါမယ်အချုံမောင်းမသုံးဘူးဆိုရင်ကြက်သားမုံထည့်ပေးလို့ရပါတယ်ပြီးရင်ဆန်နွဲ့မောင်းအနှိုင်းငယ်ထည့်ပေးပါပြီးရင်အနုမောင်းလက်ဖက်ရည်သွင်းနှစ်ဆွင့်ခန့်ထည့်ပေးပါအယောင်ပူလောက်အောင်လို့ပါပြီးရင်ငံပြာရည်အနှိုင်းငယ်ထည့်ပေးပါမယ်ပြီးရင်ထောင်းထားတဲ့ကြက်သွင်နေကြက်သွင်ပြူတို့ကိုထည့်ပေးပါမယ်ပြီးရင်သမအနှဲ့ပေးပါ ဝေပြီးသွားပြီဆိုရင်စီအနှိုင်းငယ်ထည့်ပြီးတော့အပူဆက်တင်ပြီးပေးရပါမယ်။ဒါကြောင့်လဲဆိုတော့ဂျင်းကြက်သွင်ပြူနဲ့ကြက်သွင်နီရဲ့အဆိုင်အလန့်လေးပျောက်သွားအောင်လို့အရင်ဆုံးကြက်သားနဲ့လှိမ့်နာဖြစ်ပါတယ်။ပြီးရင်ခဏမွေပေးပါ။ မွေးပြီးသွားရင်အဖုံးခဏအုပ်ပြီးအချိန်ခဏထားပေးရမှာဖြစ်ပါတယ်ခဏကြာမှဂျင်းကြက်သွင်ပြူနဲ့ကြက်သွင်နီကကြက်သွားပြီဆိုရင်ရေးစားတင်ပြီးတော့ထည့်ပြီးလို့ရပါပြီ ရထဲကမှာလဲကြက်သားမြုပ်သွားတဲ့အထိရေထည့်ပေးရမှာဖြစ်ပါတယ်ရထည့်ပြီးသွားရင်အချိန်ခဏကြာကြက်သားနူးဤလာပြီဆိုရင်ဘူးတီးကိုထည့်ပေးပါမယ်ဘူးတီးထည့်ပြီးသွားရင်ခဏကြာမှငရုတ်သီးစိမ်းထည့်ပေးပါပြီးရင်ဘူးတီးဤသွားတဲ့အထိအချိန်ကြာထည့်ပြုတ်ပေးရပါမယ် အချင်းချင်းချက်ပြုတ်ပြီးရနောက်မှာဘူးတီးဤသွားပြီဆိုရင်အနံ့မွေးသွားအောင်မဆလာအနှိုင်းငယ်ထည့်ပေးပါမယ်မဆလာထည့်ပြီးသွားရင်အချိန်ခဏမွေးပေးပြီးတော့အချိန်ခဏထားပေးပါ
ကဲခုဆိုရင်ကြတာကလာတာဟင်းလေးချက်လို့ပြီးစသွားပြီဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့လည်းကြတာကလာတာဟင်းလေးကိုဘယ်လိုရတာရှောင်ချက်ပြအောင်လဲဆိုတာကိုသိရှိသွားပြီလို့မျှော်လင့်ပါတယ်ဒီဗီဒီယိုကြည့်ပြီးတော့မိတ်ဆွေတို့တွေ့တဲ့ဆုံးတရားကြိုးရှိမယ်ဆိုရင်ဝေရဝေခုဘလော့ channel လေးကို like and subscribe Tissue video to Alan Go, Tissue Mia de Mare. Only Malaya, that she brought Lagoda, any Chinese legal, Mira decided my pet drive. We yell, we put broad channel legal, Mira Summer Tissue Bewood, answer to Mare. Alan Go, Tissue Mia de Mare.